မှာရှိတဲ့သားတွေတပည့်တွေနဲ့တွေ့ရတဲ့အတွက်ကြောင့်လည်းအရင်ကဝမ်းသာတယ်အတင်းတော်ကြီးကအရင်ရောက်ထူးတာတဲ့ပိုးပြီးတိုးတက်လာတဲ့အတွက်ကြောင့်လည်းဝမ်းသာတယ်နောက်ထပ်သင်တန်းတွေရှိလို့ရှိရင်လည်းသားတွေတပည့်တွေတက်ရောက်ဖို့အတွက်ဆရာမကဖိတ်ခေါ်ချင်ပါတယ် I have decided to follow Jesus. No turning back. No turning back. No turning back. Now that's a fact. Left sin behind. No turning back. No turning back. Now that's a fact. Left sin behind. No turning back. Jesus, great and mighty King, all-powerful God of everything, Savior, Messiah, Redeemer and friend, you are eternal, no beginning or end. No turning back, now that's a fact, left sin behind, no turning back, no turning back. Now that's a fact, left sin behind, no turning back. Jesus, great and mighty King, all-powerful God of everything, Savior, Messiah, Redeemer and friend, you are eternal, no beginning or end. No turning back. Now that's a fact. Left sin behind. No turning back. No turning back. ဓမ္မပညာဌာနကဦးစီးပြီးတော့မလုပ်ဆောင်ပေးတဲ့ဒီကိန်းများတွေတွေ့ရပြီးဒီသင်တန်းလေးကကျွန်တော်တို့ပြည်လဲဝမ်းမြောက်စွာပါဝင်ရတဲ့ဒီဆိုစီမံလေးလို့လက်ခံပေးတဲ့မိခင်တင်းတော်ကြီးကတာဝန်ရှိတဲ့ဆရာတော်ကြီးများဓမ္မပညာဌာနခေါင်းဆောင်တွေနောက်ကချက်ပြတဲ့အားလုံးလည်းကျေးဇူးတင်တယ်နော် Now that's a fact, left sin behind, no turning back. I have decided to follow Jesus. I have decided to follow Jesus. I have decided to follow Jesus. No turning back, no turning back, no turning back, no turning back. တင်တော့မှရှိကြတယ်ဆရာဆရာမအားလုံးကိုလည်းကျေးဇူးတင်တယ်ကျမတို့လည်းဒီချီးမွမ်းခြင်းမှာပေါ့နော်နွေနွေထွေးထွေးနဲ့ပါဝင်ပြီးတော့မှကာသွားပေးတဲ့အားရပါရကာသွားပေးတဲ့ကလေးတွေတယောက်ချီတိုင်ကိုလည်းပဲအရန်ကိုဝမ်းမြောက်ပါတယ်တောင်းနေတကယ်လို့အလိုတော်ရှိမယ်ဆိုလို့ရှိရင်ဖျားလိုတော်ရှိခဲ့ထပ်မှန်ပြီးတော့မှဆုံးဖြတ်ခြင်းပါတယ် My name is Nehemiah, servant of the Lord Most High. In the palace I was dwelling, but my soul was running dry. Yet my heart was in Jerusalem, mourning ruins, weeping still. Its walls lay torn and broken down. My tears just couldn't be still. I am Nehemiah. The Lord is near. He walks before me. My path is clear. I pray to heaven. He heard my cry and built the wall.
လာပြီးတော့ပါဝင်ခွင့်ရတဲ့အတွက်ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းနေပြီးတော့မှအရင်တွေ့ခဲ့တဲ့သားတွေသမီးတွေလည်းပြန်တွေ့ရတဲ့အတွက်လည်းအရင်ပဲဝမ်းသာတယ်အစ်တော်သားတွေသမီးတွေတွေ့ရလို့လည်းဆမအနေနဲ့အရင်ပဲဝမ်းသာပါတယ်လို့ပြီးတော့မှတင်တန်းမှာနော်ကလေးငယ်တွေကိုနှုတ်ပတ်တော်တင်ပေးရယူနေကြအောင်နော်ဒီကနေအိတ်ခတ်တွေ့မွေးတဲ့အစားအသောက်တွေလည်းမစားကောင်းပါလေလို့ဒါကြောင့်မလို့အလူရှင်တွေရောကျေးဇူးတင်စပေးတဲ့သူတွေရောဒီမှာရှက်သားတွေကြီးအားလုံးကိုအသိတော်ကိုကျေးဇူးတင်တယ်လို့ပြောချင်ပါတယ်အားလုံးကိုခက်ခဲကောင်းချီးပေးပါစေ I prayed to heaven, He heard my cry, and built a wall with a heart held high. We faced down threats with no retreat. We did not fear the foe. A sword in one hand, in the other, bricks and rose. God's people turned their hearts to Him. Repentance filled the land. And in the name of the Lord we rose. ကဲတင်တန်းကိုလာရောက်ကြတဲ့တားရပြည်ရောက်ချင်းစာကျေးဇူးတင်တယ်လို့တားငယ်သမီးငယ်တွေကိုနောက်တန်းကနေပံ့ပိုးကူညီပေးတယ်မိဘတွေပြီးတဲ့ခါမှာအဖိုးဖွားတွေအားလုံးကိုလည်းကျေးဇူးတင်တယ်နော်နောက်နေ့ကျမှပြန်ဆုံးမယ်တာ တားတဲ့သူတွေအားလုံးမြင်လာပါကဲမင်းတို့တင်တန်းမှာပြောလားအားလုံးလည်းပြောမယ်လို့စမမျှော်လင့်တယ်နော်ကဲပြောနေမဟုတ်ပဲနဲ့ဆက်ပြီးတော့တင်တန်းမှာတင်ခဲ့နှုတ်ကပတ်တော်တိုင်းတို့တင်တန်းပြီးသွားရင်လည်းဆက်ပြီးတော့နှုတ်ကပတ်တော်နဲ့တို့ရဲ့အသက်ရှင်နေနော် Peaceful through pain and fear. I prayed to heaven, He heard my cry, and built a wall with a heart held high. I am Nehemiah, and the Lord is with us. I will sing forever of your love come down. With my hands to heaven, shout your praises loud. I was lost in darkness when you pulled me out. I will sing forever of your love come down. I will sing forever of your love come down. With my hands to heaven, shout your praises loud. I was lost in darkness when you pulled me out. I will sing forever of your love come down. Oh, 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 BBC အတင်းတော်မှာရှေ့သားသမီးတွေရောကျန်တဲ့အတင်းတော်မှာရှေ့သားသမီးတွေဒီနေ့ကြားရတဲ့နှုတ်ကပတ်တော်အတိုင်းမိမိရဲ့အတင်းတော်မိမိပြန်ပြီးတော့မှတည်ဆောက်နိုင်တဲ့သားသမီးတွေဖြစ်ဖို့ဘုရားသခင်ကောင်းချီးပေးပါစေ God in heaven heard my plea. Jesus, Jesus rescued me. Jesus.